จะดูเลยเลยจะดูติก็มาเลี้ยงบ่ได้ตัวก็มาเลี้ยงบ่ไอ้อันนี้อมยุทมีบ่ว่าโหมาแล้วชาไล่ดอเลยตะดูทุบ่ชาได้เฉยมาดิอมยุทมีบ่จังตบอจาแล้วจนตะชู่เนี่ยเนี่ยมาจนไอ้แม่แท้อ่ะไอ้โหลမျိုးแม่ดไอ้မျိုးသမီးเนี่ยเนเน่ตู่ဆင်းတဲ့အပိုင်းလေးတွေရှိတော့ကျွန်တော်အဲ့ပုံရွေးပြတာပါကျွန်တော်အိမ်မက်တဲမှာမဲလေးခေါင်မလေးနဲ့တူလို့ဟုတ်တက်တူတာဒါဘာမှမဟုတ်ပါလားဒါမှမဟုတ်ဒါဆိုတတရအကျင်းတော့ရှိပြီထင်တယ်ဟုတ်ဟုတ်အဖန်တွေကတော့သူကလည်းတူတာတိုက်တယ်သူလည်းတိုက်ဘူးဒါဘူးတက်ပါတွေ့မှာပေါ့ဟုတ်ကဲ့ကိုယ်နေကြတယ်အဲ့တော့သူတို့ရောအဲ့ပုံမှာလည်းဘလို့ဆိုကျွန်တော်တို့ဒါတက်တူဆိုတာတကယ်အမှုပညာတစ်ခုပါပဲဒါကျွန်တော်တို့တွေးကြည့်မယ်ဆိုတကယ်တော့ဒါတက်တူတူလိုက်လို့ကျွန်တော်တို့ဘဝကြီးပြတ်သွားတာလည်းမဟုတ်ပါဘူးနောက်ပြီးတော့ဒီတတူးကတကယ်ဆိုလို့ရင်ဒါအမှုပညာတစ်ခုပဲလေဒါလည်းအမှုပညာပဲဒီဒါကတော့အပြည့်ကြီးမဟုတ်တလို့ပဲဘာလို့ဟုတ်ကိကရှေ့ကိကရှေ့ဘရင်မင်းနဲ့လက်ထက်မှာစေးမင်းကြောင့်ကျွန်တော်တကယ်အဲ့လိုမျိုးလို့တကယ်သဘောကျတာကျွန်တော်ဘာသဘောကျတာဆိုကျွန်တော်ကအဲ့လိုမျိုးတိုးဝင်းနေတိုးပြီးကျွန်တော်ရောင်ထုံးပြီးတော့အဲ့လိုနေရတာကိုကျွန်တော်ဘူသဘောကျတယ်တကယ်ပြောတာအမှန်တိုင်းပြောတာငငယ်လေးရတယ်တကယ်ဝါသနာလည်းပါတယ်အဘာတွေကိုယ်တိုင်ကစုပ်တွေပါရထိုးတယ်အစုပ်ကြီးတွေကမခံနိုင်ဘူးသူတို့ကိုယ်တိုင်ထိုးပေးမှာလေငငယ်တော့တော့ပိုးထားတယ်ထိုးပေးပါလို့ပြောတော့စုံကြီးစုံနဲ့ထိုးမလို့သေးတယ်ဒါမခံနိုင်လို့တကယ်ဒါအရှင်းမြန်မာအစင်လာလက်ထက်တည်းဒါရှိခဲ့တာလေဟိုဒါဘောဟိုကြီးမားလိုက်အမားတော့မဟုတ်ဘူးနော်သူများကိုသူများကိုယုံမာတာလည်းမဟုတ်သူများကိုစော်ကားတာလည်းမဟုတ်တဲ့အတွက်ဒါကတော့အပြစ်ကြီးမဟုတ်ဘူးလို့ကျွန်တော်တို့ယူဆမိတာပဲဟုတ်ကဲ့အဲ့ဒါသူတင်တဲ့ caption ရောက်မှာကျွန်တော်ရေးတာတော့ဒီကောင်ကဒီလိုသူနဲ့တူတဲ့အမျိုးသမီးမျိုးကျွန်တော်တွေ့ရင်သိကောင်းပါပဲရှာပေးကြပါလို့ကျွန်တော်အခုကိုစိတ်ကူရအပြင်မှာလည်းမရှိနိုင်လာဘူး तू ကဒန်နာကြီးတည်းကဟိုခစ်ကမင်းသမီးတွေဖြစ်ဖို့များလောက်တယ်ဒီဘက်ခင်မှာလည်းအဲ့လိုတူရဲသူတွေ့ရင်တော့လည်းမသိဘူးရင်ခုန်ရင်ခုန်မိမှာဟုတ်ဟုတ်ခရစကားကြီးကြီးချင်းနစ်ကစိုးလဲဆိုတာဘယ်လိုနဲ့ကစိုးတာလဲတို့ပြအောင်ဆိုပြီးဖြစ်သွားတဲ့ချိန်မှာစိုးလို့မဲ့လားဟွာပေါ့ချင်းကန်စိုးတာတော့စိုးတယ်ပေါ့နော်ကိုလည်းအချိန်မပေးနိုင်တာဖြစ်မှာပါအဲ့တော့တခြားလူနဲ့ပပဟောရတယ်မှာလားဟုတ်ကဲ့ပါတဲ့သူလည်းရှိတယ်ပေါ့မပါတဲ့သူလည်းလူတိုင်းတော့မဟုတ်ဘူးเนาะအဲ့လိုမျိုးပေါ့ကျွန်တော်ကတော့ရေရိုးအေးအေးနဲ့ main မျိုးသမီးဆန်ဆန်ပေါ့เนาะတကယ်သဘောထားကြီးကြီးနဲ့ဟိုဆရာသမားမိဘဘာသာရေးကန်ဆိုင်တဲ့အမျိုးသမီးမျိုးသဘောကျပါဒါပေမဲ့တွေးထတာပေါ့ဒါမျိုးတွေးဖို့လည်းတော်တော်ရှာမှာပါအဲ့ဒါပြောဖို့တာကက်ကတော့ဘယ်လိုလဲငါလောလောဆယ်တော့မရှိပါဘူးဘေးတော့ကျိုးစားဘူးအဲလောဆယ်တော့ကိုသချင်းနေလုံနေရနေတယ်ဟိုလုံနေကြပြလိုက်နေအဲ့ဒီဘက်ကိုအားမဆိုင်နိုင်ဘူးကျွန်တော်ဒီထက်ပို့ပြီးတော့ကျွန်တော်စူးစမ်းဖို့လိုသေးတဲ့အတွက်ကျွန်တော်အမှုပညာဝန်ဆောင်ရထည့်ပြရမှာအဲ့တော့ဒီစစ်သူရေးသားသွားထားလိုက်ရင်ကျွန်တော်ဒုက္ခရောက်သွားမှာလေဟုတ်အဲ့ဆိုပရပတ်ကိုလည်းချင်းနေကောင်းသွားပြီဆိုတော့ဘာရောဆက်လုပ်ဖို့ဒုတိယ event လာတော့မယ်သိမကြတော့ဟုတ်အဲ့ဒါကြာပြန်ပြီးတော့ဖြစ်ပါဘူးသချင်းမတိုင်ခင်တော့ဖြစ်ဖို့များတယ်ကျွန်တော်တို့အရင်2015လောက်တည်းကကျွန်တော်ရဲ့ကိုနာနိုရဲ့နှစ်ယောက်တည်ထားတဲ့ event တစ်ချက်ရှိတယ်အရင်မှရွာတယ်လာတော့မယ်ထွက်ဖို့လည်းအစင်းစင်းဖြစ်နေပြီသချင်းပုံစံကြတော့ကျွန်တော်အဲ့ထဲမှာကြတော့နည်းနည်း raw ပါမယ်ပြီးတော့နည်းနည်းဟို slow လေးတွေပါမယ်ပြီးတော့ဒီအရင်ပုံစံနဲ့မတူတဲ့ music နည်းနည်းကွဲတာလေးတွေပါမယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ပါအဲ့ဆိုသူတို့ကချက်ပြီးအားပေးနေတယ်ဟုတ်ကျွန်တော်ဒီ2015လောက်တည်းကအားပေးပြီးခုချိန်ထိဝင်းရံပေးကြတယ်ကျွန်တော်အမျိုးတွေကျွန်တော်မိသားစုတွေပြည်ပမိသားစုတွေကျွန်တော်မြန်မာနိုင်ငံလုံးကမိသားစုတွေရောအရင်ပဲကျေးဇူးတင်ပါတယ်ဟိုဒီတက်ပို့ပြီးတော့ကျွန်တော်စူးစမ်းပါမယ်လို့အားလုံးလည်းကတိပေးပါရယ်ဟုတ်ကဲ့တော့ဒီတတုထူတော်လေးကကျွန်တော်နည်းနည်းခွန့်လို့ခွန့်လို့ချစ်သူပုံမဟုတ်ပါဘူးလို့နည်းနည်းခွန့်လို့ပေးပါလို့ဒါအမားကြီးလုံးမိတာလည်းမဟုတ်ဘူးလေနော်